ये तो नानी सासाइन दो जांचा रो म्या तोंबाई पापा में पटमा उजों तोंबाई मा यासुइन जो दुरिया सां कांजी तसेचा कांगे को यासुइन जो दुरिया सां कांजी तसेचा कांगे को की क्वे नोता थारा प्यारी सोलें दो सेरना सेशी दो तुरुनाई खाएं खांसा नीचेंगा म्ये भी म्ये जीत भी लोंगो अन्ना प्या चिशुले शिरोमुई ये मुनाई मेंजी दी माइसा प्यूबी इकुमासावे सेमुशीले मिहु सोई दूसरा टपाई मा हेबे ओरासा कांजी सन्ने कांगे ने नेतो हेबे ओरासा ขันยิสันเนขันเงเนนโตยงจีเจงโกอาซาอูซีนเวโซเลนเซโดมุโดตะเคนยิชุโกเซเซทาวชูจากงอะโตตะเคนดีมิมิเชไนทาโดวอมยอกเชนจองจองเซจาวโตอะยาโกมะมะเปเลวากะไตไนคัมปิมะพะยาตะเคนอีปะเลนโดเลยะเปไนไทเนโดมุอิอะเปชิโดตูโดตวน อีเมลเอาจี้สวาดอซีตานาวเช่เชิงโกคันโนมุดอตะเคงโกทาวชุเซนจินดออาเพนอาลิยอเซเปียเชเนเกนลุอันดองาจูซาจาลอนาวซงตะไบมายอมาออดาซาคันจีเชคันเงตะเซ่6ตะเซ่9เนยอมาออดาซาคันจีเชคันเงตะเซ่6เนตะเซ่9เน ငါတို့ဒီဘုရားသခင်ဤသားဖြစ်ကြသည်ဟုဝိညာဉ်တော်သည်ငါတို့ဤဝိညာဉ်နှင့်အတူတည့်တေခံတော်မူ၏စားမှန်လျင်အမွေခံဘုရားသခင်ဤအမွေခံဖြစ်ကြ၏ခရစ်တော်နှင့်အတူဖုံးဝင်စားမည်အကြောင်းတို့သခင်နှင့်အတူဆင်းရဲဒုက္ခကိုခံရလေခံရလျင်တို့သခင်နှင့်ဆက်ဆံတော်အမွေလည်းဖြစ်ကြ၏တို့သခင်နှင့်ဆက်ဆံတော်အမွေခံလည်းဖြစ်ကြ၏ เจ้าตัวพระสิงห์เยกิวนาโตกูขันษาณีจายะลุยินนี่อิทธิอเสศิญกวยยะจะได้อตันยันนี่นั้นเนี่ยโกรพระสิงห์ชื่อหมอกกูโตวินชิงกะปิ๊ดเตี่ยวเนี่ยเตี่ยวสติปีนุโซไผ่ขอ นกปัสสมาเตียโกนากันขันอยู่จะบุอขွင့်ยะจะได้ไตโกรพระสิงห์โกเจื้อจุติ๋นเลยยောက်ชีลาจะซอจนเราอาลองดุเลยเวกุยุนาโกลีซาตัมโบท้าเลจ้านาซอนกปัสสมาเตียเนี่ยเตี่ยวเนี่ยเตี่ยวไผ่ขอวิงหะซอสมาเตียโก ลีซาตัมโบขันอยู่จะบุจะบาเดสริปีนูโซอัปปาเดจนเราเย็นนี้เนี่ยหมอกอฉิงกาลมาจนเราอตุอย่างโชราอะญาจิสิเลยอธุทะเพียงจนเราญมาနိုင်ငံနိုင်ငံစုနိုင်ငံသားများကိုအခြားနိုင်ငံများပညာရှင်များ ပြုလို့ဆောင်ရွက်တီထွင်တဲ့အရာများကိုတုဖို့စိတ်တော်တာပဲเนาะဟိုဘယ်အရာမဆိုးတုပတဲ့အနေအမှာကျွန်တော်မြန်မာဒီမျိုးများကရှေးဦးဆောင်ရွက်ရှိနေတယ်ဆိုတာကိုကျွန်တော်သိရတယ်တို့ပညာလဲကျွန်တော်အသက်တာအတုဆိုတာဘယ်သူမှမလိုချင်ဘူး အစ်စ်ပဲလိုချင်တယ်စစ်မှန်တယ်မှန်ကန်တယ်တကယ်ပါဆိုတဲ့အရာကိုပဲကျွန်တော်တို့လိုချင်တန်းတကြပါတယ်လို့တို့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ယနေ့မနေ့စဉ်းစားကြမယ်နှုတ်ကပ္ပသမတရားက
ဖြစ်တဲ့ဘီနာသူနေတူပဲ living accession တဲ့မေမူခရိယအသက်တာကိုတဲ့အာယူပြီးတော့အသက်ရှင်ကြပါလို့ဘုရားသခင်ကိုယ်တိုင်အလိုရှိတဲ့အတန်းကျွန်တော်တယောက်တယောက်ဖိတ်ခေါ်ရဲ့နှိုးစော်အပ်ပါတယ်လို့ရဲလို့အမှုသကိုဘွားစုပြေနာကိတာနော်နော် Let us endeavor in living true Christian life. So that a jama. Fiasi Lucy there. Fiasi can let a lima cambu. General a two babu beroma. Lemma cambu. General rugu. Sip man losi. Piyane. Some yachetugu. A near dance seed. ဒါကြောင့်မလို့ပြတိကျမ်းထဲမှာအမိကတော့အသက်ရှင်တယ်စီလျက်ရှိနေတယ်ဆိုတော့လူမျိုးကိုဘုရားသခင်အလိုမရှိဘူးဆိုတာကိုကျွန်တော်တို့သိနားလေကြရပါတယ်လို့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တယောက်နဲ့တယောက်ဖိတ်ခေါ်ရရှိနေပါတယ်လို့တကယ်ပြောရလို့ရှိရင် ကျွန်တော်တို့စေမှန်သောခရိယံဖွေတဲ့စကားဟာစေမှန်တယ်ဆိုတဲ့စစ်တယ်မှန်တယ်တကယ်ခရိယံအစေမှန်ကိုပြောလို့ချင်းဖြစ်တယ်တို့ပညာလဲကျွန်တော်တို့သိနားလေရတယ် အများကြီးယုံကြည်ကိုယ်ွယ်ကြတဲ့ဘာသာတရားတွေကျင့်ရမယ်လုပ်ရမယ်ဆောင်ရွက်ရမယ်ဆိုတဲ့ဘာသာတရားမဟုတ်ဘူးတကယ်ပဲစေမှန်သောခရစ်တော်၌အသက်သောဆက်တာရှင်တဲ့သူအသက်ရှင်တဲ့လူကိုပြောတာခရိယံဆိုတာစေမှန်သောခရိယံသည်ဘာသာတရားကျင့်ဖို့မဟုတ်တကယ် အသက်ရှင်မှုအသက်ရှင်တဲ့အသက်တာအကြောင်းကိုဖော်ပြခြင်းဖြစ်ပါတယ်လို့အသက်သောအသက်တာကတော့အခြားမဟုတ်ဘူးပြောရလို့ရှိရင် new conviction တကယ်ပဲခံယူချက်အတိုင်းအသက်ရှင်တဲ့သူဖြစ်ရပါတယ်အဲ့တော့ဂောရင်သုဒုတိယဆောင်ထဲမှာလဲကျွန်တော်တို့ပြောပါတယ်ခန်းကြီး 5:39 ခရစ်တော်အပေါ်တည်ပြီးတော့ယုံကြည်လက်ခံတဲ့သူဟာအသက်ကိုပြုတင်ခြင်းခံရတယ်အသက်ပြုတင်ခြင်းခံရသောသူတွေဖြစ်လာတယ်နော်ကျင့်လို့မဟုတ်ကြိုးစားအားထုတ်လို့ကိုယ်ခွန်အားနဲ့ပြုတဲ့အရာမဟုတ်ဘုရားသခင်အားဖြင့်ကြီးကျူးတော်အားဖြင့်ခံစားရသောအသက်သောအသက်တာအဲ့ဒီအသက်တာ ခရစ်တော်၌အသက်သောအသက်လာလို့ပြောတယ်အဲ့ဒီအသက်သောအသက်တာအသက်သောယုံကြည်ခံယူချက်အပေါ်မှာတည်တဲ့အရာဖြစ်ပါတယ်ဆိုတဲ့အကြောင်းကျွန်တော်တို့စေမှန်တဲ့ယုံကြည်ခံယူချက်ကအရေးကြီးတယ်စေမှန်တဲ့ယုံကြည်သူဖြစ်ဖို့ သူဘာကိုယုံကြည်လက်ခံခံယူချက်ထားတယ်ခံယူလက်ရှိနေတယ်ဆိုတာအဲ့တော့ခံယူတဲ့ခံယူချက်က true living faith တကယ်ပဲအသက်ရှင်တဲ့မှန်ကန်သောယုံချက်ယုံကြည်ခြင်းဖြစ်ပါတယ်လို့မှန်ကန်တယ်စေမှန်တယ်ပြောတဲ့အခါမှာ ရှင်ယကု 26မှာတော့အပြည့်မပါတဲ့ယုံကြည်လက်ခံခြင်းဟာ
အသေးဖြစ်ပါတယ်အသေးပဲမရှိဘူးယုံကြည်လက်ခံနေခံယူချက်ကသက်ဝင်သက်ရှင်လှူရှားသောခံယူချက်ဖြစ်ရပါလိမ့်မယ်ယေရမိအနာဂတ်ကြံခန်းကြီး၁၉ခုနှစ်မှာကျွန်တော်တို့ပြောတယ်လေဆိုဖျားသခင်ယုံတယ် ကိုကိုးကြရအကြောင်းကိုးွယ်ကြရအကြောင်းကိုးစားရအကြောင်းလို့ခံယူပြီးတော့တကယ်တော့ကိုးစားသောသူဖြစ်ရမယ်သက်ရှင်လှူရှားရောအသက်တာဖြစ်ရလိမ့်မယ်ယုံပါတယ်ပြောပြီးတော့ယုံကြည်ခြင်းမခံယူဘဲနဲ့ကိုးစားရအကြောင်းခြင်းလို့ဆိုရင် တသနေအစအလောလို့ယုံကြည်ခံယူတယ်ဇုတ်ပညာလည်းတကယ်တမ်းလက်တွေ့ကြတော့ကိုးစားခြင်းမရှိတသနေအစလို့ကစားရပါဘူးသနေတာအစလို့တာဟုတာကလို့ဆိုရကျွန်တော်တို့ယုံကြည်ဖျားသခင်ယုံကြည်ကိုးစားရအကြောင်းလို့ခံယူတဲ့သူတိုင်းဟာကိုးစားရလိမ့်မယ် ကိုးစားဖို့မရှိလို့ရှိရင်ကျွန်တော်တို့အတုအယောင်လင်းလေဖျားယောင်သောစုများဖြင့်ဖြစ်တယ်ဆိုတာကိုကျွန်တော်ပြန်ပြီးတော့နားလေကြရပါတယ်အဲ့တော့စေမံသောကျွန်တော်ခံယူချက်ဘယ်အပေါ်မှာတရားသခင်ယေရှုခရစ်အပေါ်မှာဒီတဲ့ဒါကြောင့်မလို့ကျွန်တော်တို့ဤဘေးဩဒါစာခန်းကြီး၁၀နှစ်အခန်းငယ် နှစ်မှာဆုံးကျွန်တော်တို့ဘာတွေ့ရတယ်ဆိုလို့ရှိရင်ကျွန်တော်တို့အသက်တာမှန်ကန်စစ်မှန်သောခံယူချက်ယုံကြည်ချက်ကိုအစပြုပေးသောသူသခင်ယေရှုရဲ့အဲ့ဒီယုံကြည်ခြင်းပြီးဝဖို့လေစုကိုယ်တိုင်းပင်ပါဝင်ပြီးတော့ကူညီမှသာတယ်ဆိုဖြစ်တယ် အနောက်ရှေအခက်ခဲအမျိုးမျိုးရှိတဲ့ဆိုတာကိုသူဝန်ခံပြီးတော့ကိုယ်တိုင်ဝမ်းမြောက်ရှာအကြောင်းနဲ့အောင်မြင်ခြင်းကိုခံယူတဲ့အတိုင်းကျွန်တော်တို့အားပေးဖို့စုကိုယ်တိုင်ဆက်စီကကျွန်တော်တို့ဆက်စီထူပြတယ်ဒါကြောင့်မလို့ကျွန်တော်တို့အသက်တာစစ်မှန်သောယုံကြည်သောသူ သင်မှန်သောယုံကြည်ခြင်းခံယူချက်ဆိုတာသခင်ယေရှုခရစ်အပေါ်ဒီတဲ့သူသည်မနေ့ယနေ့နောက်ကာလဘယ်တော့မှအပြောင်းလဲမရှိလောကကြီးဟာအနေတမ်းပြောင်းလဲလေရှိနေတယ်။ဘုရားသခင်ဖန်ဆင်းတဲ့သဘာဝအပြင်ကရိစ္စံအမျိုးမျိုး ထဲမှာအသက်ရှင်တဲ့လူသားတွေနဲ့ပြောင်းလဲလဲရှိနေတဲ့အခါမျိုးမှာဘယ်အရာပေါ်မှာကျွန်တော်တို့ခံယူချက်တည်ဆောက်လို့မရဘူး။စေမံသောခရိယံသည်ဘယ်တော့မှမပြောင်းမလဲအမြဲတမ်းနေစားထားပြတည်တယ်ဆိုတဲ့ယေရှုအပေါ်မှာဒီပါတယ်။သူယေရှုကဘယ်လိုပြောသလဲ ယောဟန်အခန်းကြီး၁:၁၆မှာထိုသူဤပြည့်ဝစုံလင်ခြင်းမှယေရှုတပါးနောက်တပါးခံစားကြရသည်ကျွန်တော်တို့အသက်တာဟာထိုသူယေရှုခရစ်တော်ဖျားပြည့်ဝစုံလင်ခြင်းမှသူရဲ့ကြီးကျူးတော်အပြင်ယေရှုတပါးပြီးတပါးတပါးပြီးတပါးခံစားကြရသည်ဆိုတဲ့အကြောင်း အဲ့ဒီခံစားတဲ့ကျေးဇူးတွေမှာထိုသူကိုယုတ်စီလက်ခံသောသူရှိသမျှတည့်စီခြင်းလိုမရောက်။သာဝရအသက်ရမယ်ခံယူတကယ်ခံယူတဲ့ဆိုတာရပြီ။ဖြစ်တော့ပြရမယ်လို့ပြောတဲ့အခါမျိုးမှာစောင့်မျှော်လက်ရှိတဲ့အရာကြီးရပြီဆိုတဲ့သူတွေစောင့်မျှော်လက်ရှိနေပါတယ်။
ရှင်ယောဟန်6ဆုံးချက်ခုနှစ်မှာသူထံလာတဲ့သူဘယ်သူတူမှအငင်းပယ်ခြင်းမရှိဘူးမငင်းပယ်ဘူးမတွန်းထုတ်ဘူးသူလက်ခံတဲ့ကျေးဇူးတော်ကိုပေးတယ်သူရဲ့ကျေးဇူးကဏ္ဍမေတ္တာတော်ကြီးအမြဲတမ်းတည်တယ်ကျွန်တော်တို့လူတယောက်စီအသက်တာအစမှအဆုံးတိုင်အောင်ဘုရားသခင်ရဲ့မေတ္တာကြီးတည်ရဲ့ရှိတယ်ငါသည်ခီးသမာတရားခီးနဲ့အသက်ဖြစ်တယ်ဆိုတဲ့အတိုင်းပဲကျွန်တော်တို့အတွက်ကိုရှောက်ရမယ်လမ်းခီးသူပဲသမာတရားဆိုတာသိမှန်လေဆိုတဲ့သမာတရားသူပဲအသက်ပင်ဆိုတဲ့ရသူပဲလို့သူပေါ်ပြတယ်နေသာထာဝရအသက်ရှင်တော်ကြောင့်သူထံလာတဲ့သူတိုင်းကယ်တင်ခြင်းဆုကျေးဇူးရပါတယ်လို့ဧဘေဩဒစာ925မှာထပ်ပြီးပြောပါတယ်ဇို့ဖြစ်တဲ့အတွက်ကြောင့်စိတ်မှန်သောခံယူချက်တကယ်ပဲလိုအပ်တယ်ယေရှုခရစ်ဖြစ်ပါစေယေရှုခရစ်သာစိတ်မှန်သောခံယူချက်စေမံတော်ယုံကြည်ခြင်းနဲ့အသက်တာဖြစ်ပါတယ်ဆိုတဲ့အကြောင်းနောက်ခရစ်တော်ဖျားကကျွန်တော်တို့အသိပေးပြန်တယ်ခရစ်တော်ဖျားကျွန်တော်တို့နဲ့ခန္ဓာကိုယ်ကိုယ်တည်းကိုယ်ကရနဲ့အမြဲတမ်းလိုက်လျှောက်တဲ့သူမဟုတ်ဘူးငါသည်လန်ခီသမာတရားအသက်ဖြစ်တယ်ဆိုတာနော်ကျွန်တော်တို့ဘယ်လိုပေါ်ပြရလဲဆိုလို့ရှင်အစဦး၌နှုတ်ကပတ်တော်ရှိတယ်ဘုရားသခင်အသက်ရှင်သောဘုရားနော် thought words and deeds လူတယောက်အသက်ရှင်ခြင်းကအတွေးခေါ်ဆင်ခြင်းစဉ်းစားတယ်ပြောဆိုတယ်တကယ်အသက်ရှင်လို့ရှားတယ်သမန်တော်သူတယောက်ကိုအသက်တာယေရှုခရစ်သူစစ်မှန်တယ်ဖျားသခင်ဖြစ်တော်မူတယ်သူရဲ့နှုတ်ကပတ်တော်စီကျွန်တော်တို့နဲ့အတူရှိတယ်သူကိုမျက်မှောက်မှာမတွေ့ရညာတော်လဲသူနှုတ်ကပတ်သမန်ဖျားကျွန်တော်တို့နဲ့အတူအမြဲတမ်းရှိတယ်နှုတ်ကပတ်သမန်ဖျားကြားနာကြဖို့ကြာနာတဲ့အတိုင်းခံယူနာခံအသက်ရှင်ဖို့ဖြစ်ပါလေ။ရှင်ယောဟန်ခန်းကြီးဒီအခန်းငယ်အတင်းနဲ့နှင့်ပါပဲ။ဖျားသခင်နှုတ်ကပသမတရားဖြစ်တယ်။ဖျားသခင်ဒီအသက်လည်းဖြစ်တယ်။ကျွန်တော်တို့နဲ့အမြဲတမ်းမိတ်ဟံဖွဲ့လေရှိတဲ့ဘုရားသခင်ဖြစ်တယ်ဆိုတာကိုသိရသလိုယောမဥပ္ပစာအခန်းကြီး30အခန်းငယ်39မှာဘာယုံကြည်လက်ခံဖို့ခံယူချက်ထားဖို့ဘယ်ပုံမှာဒီလဲဆိုတော့ကြားနာကြရတယ်နှုတ်ကပသမာတရားယုံကြည်ခြင်းခံယူချက်ကြာနာရခြင်းအဖြစ်ကြာနာသောအရာသည်ဘုရားသခင်နှုတ်ကပသမာတရားဖြစ်ပါသည်ဆိုတာကိုပြောသလိုသံဃာ39အခန်းငယ်ခုနှစ်မှာဘုရားသခင်ပြညာတော်နှုတ်ကပသမာတရားပြည့်ဝစုံလင်းတယ်အကြောင်းအရာအမျိုးမျိုးအတွေ့ပြည့်ဝတယ်စုံလင်းတယ်ကျွန်တော်တို့အသက်ရှင်တဲ့အရာပင်လေဝိညာဉ်အစာဖြစ်လက်ရှိနေပါတယ်ဆိုတာကျွန်တော်တို့နေ့စဉ်နဲ့အမျှအစာအစာမစားလို့ဆိုမရှိဘူးစားဆောင်ခြင်းအပြင်အသက်ရှင်တယ်လို့ပြောတဲ့ခါမျိုးမှာနှုတ်ဘတ်သမားကြားပြီးဝိညာဉ်အစာဖြစ်တယ်ရှမဆဲခရစ်ဝင်ခန်းကြီးလေးလေးမှာလူစီမုတ်ခန္ဓာကိုယ်သမင်းစားတိုင်းအသက်ရှင်တာမို့က
ကျွန်တော်အသက်ရှင်ခြင်းဟာဖျားသခင်နှုတ်ကပတ်သမာတရားပေါ်မှာတည်တော်အသက်ရှင်ခြင်းဖြစ်ပါတယ်ဆိုတာဖျားသခင်မျက်စိနဲ့အမြဲတမ်းမမြင်နိုင်ဘူးနှုတ်ကပတ်သမာတရားစီကျွန်တော်တို့နောက်တွတ်တွလိုက်ပြီးတော့ပြောနေတာမဟုတ်ဘူးမကဘူးကျွန်တော်တို့နိုင်ပင်ဝင်ရောက်ခြင်းကိုအသက်ရှင်တော်ဖျားသခင် ဝိညာဉ်တော်ဖျားခြင်းဖြန့်ရှင်းသောဝိညာဉ်တော်ဖျားဖြစ်တယ်နာဝိညာဉ်ဖြစ်တယ်သူကိုလက်ခံတော်စွာနာဝိညာဉ်၌အသက်ရှင်ကြမယ်ကျွန်တော်တို့အသက်ရှင်ခြင်းသည်ကျွန်တော်တို့အတွေးခေါ်နဲ့ဖတ်ရှုပြီးတော့သင်ခြင်းစဉ်းစားပြီးတော့အတိပယ်မျိုးမျိုးပေါ်တဲ့အသက်တာမျိုးရှင်တာမဟုတ်ဘူး တကယ်သုကိုယ်တိုင်ကျွန်တော်တို့ကိုစုံစင်ဆုံးမှာပို့ဆောင်တဲ့အသက်တာဖြစ်ပါတယ်ဆိုတာကိုလည်းကျွန်တော်တို့သိရတယ်။ဒါကြောင့်မလို့ရှင်ယောဟန်အခန်းကြီး34မှာပဲဖျားသခင်မတွေ့ရဘူးဖျားသခင်တတွတ်တို့ပြောနေတဲ့အရာကိုဇတိမပြုညာတော်လေဖျားသခင်ဝိညာဉ်တော်စီကျွန်တော်နဲ့အတူအစဉ်ရှိတဲ့စုံစင်ဆုံးမှာလေ ရှိနေပါတယ်ဆိုတော့ငါအကြာနာကြရတယ်အခန်းငယ်26မှာသူဖျားရှင်ဝိညာဉ်တော်ဟာကျွန်တော်တို့အရာခတ်သိမ်းကိုစွန့်စင်ဆုံးမြဖျားရှင်ဘာပြောသလဲဖျားရှင်ဘာအသိပေးသလဲဖျားရှင်ဘယ်လိုလမ်းညွှန်သလဲလူတိုင်းအသက်တာကောင်းသောအသက်တာစေမှန်သောအသက်တာနဲ့ပြည့်ဝစုံလင်ဖို့ဆိုတာ ကျွန်တော်တို့ဘုရားရှင်ဝိညာဉ်တော်စီကျွန်တော်တို့နဲ့အတူရှိတဲ့မာသာလည်းရှိနေတယ်။ဖြစ်သောညို့ကုန်မှာတို့စေမှန်သောယုံကြည်ခံယူချက်ကျွန်တော်ခံယူဖို့လိုတယ်။စေမှန်တဲ့ခံယူချက်မှာမရှိဘူးဆိုလို့ရှင်ဘာယုံလဲဘယ်လိုအသက်ရှင်ကြသလဲဒါတွေကျွန်တော်တို့စဉ်းစားကြအကြောင်းရှိပါတယ်လို့ ဖတ်ခဲ့တဲ့သမာကျမ်းစာတော်များတရက်ကဖျားသခင်ဒီကဘာလုံးကိုရှောင်ပြီးကြည်နေတယ်ခံယူချက်ကိုယုံကြည်လက်ခံတော်စီရှိသလားဖျားသခင်ရှာနေတယ်ဖျားကိုကျွန်တော်တို့လိန်လို့မရဘူးလူနဲ့လူအချင်းချင်းညာပြုတ်လို့ရတယ်ဒါလေ ကားလေကျွန်တော်တို့အမျိုးမျိုးလှက်ပပြီးတော့ဝိနည်းခံပြီးတော့ပြောအထူးသဖြင့်ကျွန်တော်တို့အသက်တာဝိနည်းခံတဲ့အရာကလူသားဆိုတာပြေဝဆုံးလင်းခြင်းရှိသလားမရှိဘူးဖျားသခင်ကပြေဝဆုံးလင်းတယ်လို့ပဲကျွန်တော်ပြောပြီးတော့ကိုကိုကိုထိုကဲ့သို့ဖျားရောင်းပြီးတော့အားနေပါတယ်မပြေမဝဘူးဆိုတဲ့လူသားပါအနေနဲ့အသက်ရှင်ကြတဲ့ဆို အဲ့ဒီခံယူခြင်းနဲ့အသက်ရှင်တဲ့ကျွန်တော်လူသားတွေဖြစ်နေအပါဝင်ခရိယာများဖျားကိုယုံပါတယ်လို့ပြောပြီးတော့မပြေမဝပါဘူးမထူးပါဘူးယောင်ဝါပြီးတော့ဖျားကိုလိန်လို့မရကျွန်တော်တို့ဥပမာတင်းတောင်ကြီးတူဟိုတင်ကလေးနေမှာငါကြလို့လူများလျှောက်ပြီးတော့ ဆောင်တယ်ငါဖန်ကြတယ်သူလည်းပါဝင်ပြီးတော့ငါဖန်တယ်ငရဲ့ငါကြတာဘူးသူကိုယ်သူတခါတည်းခမောင်ဆောင်မယုံကြည်သောသူဇဒံဆောင်ပြီးတော့လူထဲမှာရောပြန်တက်လာတော့လူငယ်တယောက်မေးတယ်အဘိုးသင်းတော်ကြီးဟိုတင်နေတော့က ငါ့ကြတာအဘိုးလဲတနင်္ဂနွေကြီးမှာသွားပြီးတော့ငါဖမ်းတယ်မဟုတ်ဘူးလား
ငါတွေ့လို့ကြည့်လို့ရှင်လူများတွေမှာမယုံကြည်သောသူပဲလို့တွေ့မှာနော်ငါ့ကိုမယုံကြည်ဘူးမယုံကြည်သောသူလို့ထင်မှာမဟုတ်ဘူးဟန်ဆောင်ပြီးတော့ဘုရားရှင်ရှင်းမအောင်မှာကျွန်တော်အဲ့လိုဟန်ဆောင်လို့မရဘူးနော်ဇိုးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လိုအပ်သောအရာစီစိတ်မှန်သောယုံကြည်ခံယူချက် ဘာလဲသခင်ခရစ်တော်ဖျားနှုတ်ကပတ်တော်နဲ့ဖျားသခင်ရဲ့ဝိညာဉ်တော်ဆန့်ရှင်းသောဝိညာဉ်တော်ဖျားကျွန်တော်တို့အတွက်ရှိရနေခံယူချက်ဖြစ်ပါစေဒုတိယအချက်အနေနဲ့အသက်တာဆိုတာ life is faith journey အသက်ရှင်တယ်ဆိုတာယုံကြည်ခြင်း Faith journey. Young Ji Jin, can you jet ye? Key Jin. Eddie Key Jin, John Ru, oh, Sagrega. Dea Hoya Jan can you chop? A kanga lee, my cone tea. The asking the body she. သူသာကျွန်တော်တို့ချက်များနှုတ်လို့အသက်ရှင်ခွင့်ပေးတယ်ဆိုဖျားသခင်ကျွန်တော်တို့နေ့စဉ်နဲ့အမျှသွားစီတော်၎င်းအိပ်စီတော်၎င်းစားစီတော်၎င်းသာသမီများကိုလည်းဝေငှကန်လန်းတယ်ပြောဆိုတယ်စင်စင်ဆုံးပါတယ်ဖျားသခင်ရင်မှန်းချက်ထားတဲ့ ဖျားဖြစ်နိုင်ငံတော်အမွေကိုခံစားဖို့ဖြစ်ပါတယ်ဆိုတဲ့အကြောင်းယုံကြည်လက်ခံတဲ့သူကအဲ့လိုကိုခံယူပြီးတော့အသက်ရှင်တဲ့သူဖြစ်ပါတယ်ကျွန်တော်တို့အသက်တာမှာတကယ်ပဲလားအိပ်စီတော်ကောင်စားစီတော်ကောင်သွားစီတော်ကောင်ပြုသမျှသောအမှုအရာမှာဖျားသခင် ဖျားသခင်နဲ့အတူဖျားသခင်စင်စင်ဆုံးမှာတကယ်ဆိုအသက်ရှင်ဖို့ဖြစ်ပါတယ်ကျွန်တော်တို့ဥပမာနဲ့ဒံယေလအခန်းကြီး3:16မှ16:18ဒံယေလနဲ့အပေါင်းဖော်များဟိုးပွဲမှာတဘိုးမုတ်ဘင်ခရမျာ တိရခံလို့မှာဒုထဝုတ်ပြုကိုကိုရမယ်လို့ရှင်မင်းကအမိန့်ထုံးတာမကိုကိုယ်လို့သူတို့ခေါ်ပြီးတော့စစ်တယ်ကျွန်တော်တို့ဘယ်လိုဝုတ်ပြုကိုကိုယ်နိုင်မလဲမဟုတ်မမှန်နောက်ဆုံးမိပုံတဲ့ချမယ်မကြောက်ဘူးလားချပါ ပြရပါလိမ့်စေ။ဖျားသခင်မနိုင်တယ်မမိုက်လည်းငကယ်မဖို့ချိုလဲ။ယုံကြည်ခြင်းအတိတ်တိုင်း။အသက်တာမှာကျွန်တော်တို့ရံပါရံခါယင်ဆိုင်ရတဲ့အမှုတွေမှာကျွန်တော်တို့ခံယူချက်ကိုပြောင်းလဲခြင်းအစဉ်ပြောင်းတတ်တယ်။ဘုရားကိုကျွန်တော်တို့သိရ။ဒီလိုတော်လည်းပဲယုံကြည်ခြင်း အသက်တာဘယ်တော့မှအပြောင်းလဲမရှိဘူးအစဉ်ပြောင်းခြင်းမရှိဘူးဘယ်လိုပဲကြုံတွေ့ရင်ဆိုင်ရညတော်လေတည်ကြည်ခံရတဲ့အသက်တာဖြစ်တယ်သူနည်းသူရိုးရိုးကလေးနဲ့အပြုံညာမာကြီးဘုရားရှင်ကောင်းကင်တမန်ကပြောတယ် ဝိညာဉ်တော်အပြင်သံတည်တယ်မယ်ဘယ်လိုဖြစ်နိုင်မလဲဇိုးပညာလဲနောက်ဆုံးစုဝန်ခံတယ်ဘုရားရှင်မတန်နိုင်သောအရာတခုမှမရှိဘူးဘုရားရှင်ပြောတဲ့တိုင်ဖြစ်ပါစေထက်ကတ်တဲ့အခါကျတော့သစ္စာဖြင့်ခံယူလိုက်တဲ့အခါကျတော့ခရစ်တော်ဘုရားရဲ့မယ်တော်ဘုရားရှင်ယုံကြည်စိတ်ချပြီးတော့
ခရစ်တော်ဖျားကိုကြည့်ရှုဆောင်မှခံစားဝိညာဉ်အဖက်ဖက်ပြည့်စုံပြောထောင်တဲ့မိခင်တူဖြစ်လာတယ်ဆိုတာကိုကျွန်တော်သိရပါတယ်ဇို့ဖြစ်တဲ့အတွက်ကြောင့်တကဘာလုံးရဲ့လှုပ်ရှားမှုစီယုံကြည်ခြင်းရဲ့ခီးခြင်းတွေပဲဖြစ်ပါတယ်ဆိုတာကို ကျွန်တော်တို့ပြန်ပြီးနားလည်ဖို့လိုပါတယ်အဲ့ဒီခံယူချက်အဲ့ဒီအသက်တာခရီးခြင်းမှာနောက်ဆုံးလိုအပ်ချက်တစ်ခုကကမစ်မန့်တကယ်ပဲချက်ကအနှံတဲ့အသက်တာဖြစ်ဖို့လိုတယ်တကယ်ချက်ကကျွန်တော်တို့လိုအပ်တဲ့အရာ ယနေ့ကျွန်တော်တို့လက်လက်နေတဲ့အရာကသကယ်လားဆိုတော့ဒီလိုပဲပြောရတာပေါ့လူများပြောလို့လည်းပြောရတာပေါ့လူများလိုပဲလုပ်ရတာပေါ့လူများမျက်နှာကြည့်ရသေးတယ်နော်အာနာရသေးတယ်ဆိုတဲ့အတွေးခေါ်တင်တဲ့ကျွန်တော်အသက်ရှင်နေတဲ့အသက်တာတင့်မှန်တယ်ဆိုတဲ့ယုံကြည်သူ ခံယူချက်ပြပွားအသက်ရှင်တဲ့အသက်တာအဲ့လိုမဟုတ်ဘူးဆိုတော့ငါလည်းရယောရှုမှတ်စာခန်းကြီး၁ခန်းငယ်၅မှာ၉ထိပြောပါတယ်ပြောတယ်မဟုတ်ဘူးလားတကယ်ပဲကြောက်ချင်းယွန့်ချင်းစုံရင်ချင်းမရှိနဲ့ဖျားသိမ်ပြောတဲ့အတိုင်းဘယ်မကွိညာမကွိနဲ့ ရှောက်ပါငါဒီစင်းတဲ့သူရှိတယ်။ကောင်းစားမယ်။ဘုရားသခင်အသက်တာကျွန်တော်တို့ဆက်ကပ်ဖို့ဘုရားသခင်စိတ်ပြီးအလိုရှိတယ်။ရေခင်ပြောခဲ့တဲ့အတိုင်းပဲဓမ္မရာဇဝင်ကျောင်းဒုတိယဆုံးခန်းကြီး36ကိုမှာဘုရားသခင်ကရှောက်ပြီးကြည့်နေတယ်မျက်စိကြည့်နေတယ် တကယ်လူကိုဖျားသခင်ရှောက်ရှာနေတယ်ကျွန်တော်တို့တကယ်လူလားသိမှန်တဲ့သူလားဖျားသခင်ရှာနေတယ်ခမောက်ဆောင်လို့လိန်လို့ရတဲ့ဖျားမဟုတ်ဘူးเนาะအဲ့ဒါကိုကျွန်တော်တို့အသိမှတ်ပြုပါဆိုတာကျွန်တော်တို့ လန်ခီးသမတရားအဆက်ဖြစ်တဲ့ယေရှုခရစ်သူအဆက်တာအမြဲတမ်းသူဝန်ခံတဲ့အရာရှင်ယောဟန်ခန်းကြီး9:30ငါဖန်ငါအလူတိုင်းငါဘာမှမလုပ်နိုင်ဘူးငါကိုယ်စီလွတ်တဲ့သူပြောတဲ့အရာကိုပဲငါလုပ်တတ်ငါလုပ်ရတယ်နောက်ဆုံးငါရဲ့အစာပင်ခြင်း သူဖျားသခင်ခိုင်းတယ်သမာတရားလှုပ်ဖို့ပြီးတဲ့အချိန်လှုပ်ဖို့ငါအတွက်အဓိကဖြစ်တယ်ကျွန်တော်တို့အသက်တာအဓိကကိုပါထားနေကြကြလေဆိုတာလည်းပဲပြန်ပြီးဆန်းစစ်စရာအကြောင်းရှိပါတယ်ရှင်ပေါလုကျွန်တော်ပြန်ပြီးသတိပေးတယ်သင်တို့အားအဖိုးနဲ့ ဝေခြင်းခံရတဲ့သူကျွန်တော်တို့အတွက်ကားတိုင်းမှာအစီခံကျတဲ့သူနော်ကျွန်တော်တို့အတွက်အရာခတ်သိအဖို့ခပြည့်တဲ့သူဘုရားသခင်ခံယူလို့ရှိရင်အသက်ရှင်တဲ့အခါမှာကိုယ်အဖို့မဖြစ်ပါခြင်းနဲ့ဆက်ကပါသာသီတော်၎င်းစောက်စီ၎င်း ပြုသမ्याသောအမှုတို့၌ဖျားခင်အဖို့ဖြစ်ဖို့ရှိပါတယ်။ဒါကြောင့်မလို့လည်းပဲရှင်ပေါလုပြောတယ်ဂျိမောသေဒုတိယဆောင်ခန်းကြီး၄ခုနဲ့မှာကိုအဆက်တာဆိုတာပို့ပေါ်ကလေးရဲ့လို့မဟုတ်ဘူး။ရင်ဆိုင်မှုအမြဲတမ်းရှိကောင်းသောတိုက်ခံခြင်းကိုငါတိုက်အရှုံးမပေးဘူး။ဒါရမနာက
mana tong roa piro krito po belu piore kau imiji otobu ana ngama shide yodo lebe krito piagu du tau gugwe kainde kama krito pia pia skinra gugwe bu shide sara mana ngan nao so so lo so piro sara mana nin tau laite Anna, Kritoma, Side. Don't go Thailand with Taipa. Piazo, Pandai. Say Piaziari, more Pandiari, as home time on Piva. Lankula de Malopane. Mimi, young jet, Kaju Jacko. Anything sound sharp. อัสสะสรพุธรรมสรพุเส้นพุอสิ้นชินีติเกสกัดเตตะเกลูอโพมาตะเกพยาสกินเยก้องจีมงคลอัสสะสรพุชื่อเถระนาเลยะลุญาติจาเมรังจองปโยเถเสสิเตอังเสสะซองโลโทโซปิゅญ ธรรมสรพุปีสนารมณ์เนี่ยนอกจากอภิก็ตะเกลูตะเกลเสสะเสมันเลสุอัสสะตาอปอตีปิ๊ดพระภิกษุตะเกลดาอภิปิ๊ดพระภิกษุผิดไปเลยเลยเลยพระยังสุตบะเสมาหันปิ๊ดปิ๊ดลุเตอัสสะตาไม่หุบครียาเสมันเลยโซดา บาราเนี่ยจิ้นได้สู่ไม่หุบตะเกเบอัศเสินโลสู่ผิดไปเลยแต่เจ้าไม่รู้โยมออดัสสะขันธ์ที่36เสสีนึกขึ้นได้เสมันเลยโซดาเสสีปุเรอะอย่านึกขึ้นได้เสสีกันเสสีปุเรอะอย่านึกขึ้นว่าบะซุเลยปฐมะก็ ကိုယ်စိတ်ဝိညာဉ်ဒီတို့ထဲနိုင်ရှိတဲ့စိတ်ဝိညာဉ်ဒီသက်စီထူမယ်ဒုတိယတစ်ခုကသံရှင်သောဝိညာဉ်တော်ဖျားသက်စီထူမယ်နှစ်ခုအတူတူသက်စီစက်မှန်လဲဆိုဖြစ်မယ်ကိုယ်ကိုယ်တိုင်းမှမေးလို့ငါမပြေမဝပါဘူးအားနေပါတယ်ဆိုပြီးတော့ဝန်မခံရဲတဲ့ဆိုဘယ်လိုလုပ်မလဲ ဖျားသခင်ကလည်းဝန်ခံဖို့ဇူးမလည်းမခံပဲဖျားသခင်ပဲလို့ဖျားသခင်စီခမီးတော်ဖြစ်တော်မူတယ်ကိုယ်ကလည်းပဲခံယူပါဖျားသခင်ကလည်းစက်စီထူတယ်သာမန်ရင်အရာခက်စိဖျားသခင်နဲ့အတူအမွေခံနေပဲဖျားနဲ့ဆိုင်တဲ့အရာအားလုံးကြောင့်လို့ခံစားရမယ်ဆိုပြီး ဖျားအမွေခံအဲ့ဒီတော့ဖျားဆက်စီထူနိုင်တော်စုဖြစ်ဖို့ကျွန်တော်တို့ကလည်းပဲဝန်ခံရဲတော်စုဖြစ်ဖို့နှုတ်နှမဝန်ခံတဲ့ရှင်သောအသက်တာစီစေမှန်သောယုံကြည်စုခရိယံအသက်တာဖြစ်ပါတယ်ဖျားဆက်စီခံနိုင်ပါစေကျွန်တော်တို့လည်းဝန်ခံပါ ဒါကြောင့်မလို့ရှင်ပေါလုကပြောတယ်ငါဘုသူ့ကိုယုံကြည်ငါသိတယ်နောက်ဆုံးထိုအရာခတ်သိမ်စုလက်ထက်မှာအဲ့လိုအဆုံးတိုင်အောင်ပို့မယ်ယုံကြည်စိတ်ချပြီဘုရားရှင်လည်းပဲဆက်ကအနန္တောစုဒီမောစီဒုတိယဆုံးခန်းကြီး၁တစ်ဆယ်နဲ့ငါမိသူ့ကိုယုံကြည်တယ်ငါသိပြီငါသိတဲ့အတိုင်းငါယုံကြည်လက်ခံပြီးတော့ဆက်ကတဲ့ ထိုနေ့အတန်ပို့ဆောင်နိုင်တဲ့စိတ်ချပြီးအနံပြီးတို့ဖြစ်တဲ့တည်းဆောင်အရှင်မဖဲခရစ်ဝင်ခန်းကြီးတစ်ချဲအခန်းငယ်၃၂ကျွန်တော်အဓိကအချက်ဖြစ်တဲ့ဖျားသခင်ရှေ့မောင်းမှာဖျားသခင်ကိုယ်တိုင်ဝန်ခံနိုင်ဖို့ဟာလူသားအရှင်မောင်းမှာပင်လင်မဝန်ခံနိုင်တဲ့သူဟာ
ဖျားခင်ဘယ်လိုခံရလဲငါကိုယုံကြည်တဲ့သူပါငါရဲ့သာအမှန်ဖြစ်ပါတယ်ငါရဲ့အမွေခံတူတယောက်ပါလို့ခရစ်တော်ဖျားဝန်ခံနိုင်ဖို့ကျွန်တော်တို့ကိုယ်တိုင်စိတ်မှန်သောအသက်ဆက်ကကြဖို့လိုပါတယ် living true christian lifeအသက်ရှင်ခြင်းစိတ်မှန်သောယုံကြည်သူခရိယံအသက်သာရှင်ကြဖို့တကယ်ဘုရားသခင်ကျွန်တော်မနဲ့ဖိတ်ခေါ်လဲရှိတယ်ဓတိပေးနှိုးကြော်လဲရှိတယ်တိုက်တွန်းဆုံးမလဲရှိတဲ့အရာကိုနာယုံမဟုတ်ဘဲနဲ့ခံယူနာကအသက်ရှင်ကြပါစို့ဘုရားကောင်းကြီးပြပါစေ